Miss Universe မြန်မာ2020ပြိုင်ပွဲအတွက်ရွေးချယ်ထားတဲ့အလှမယ်တွေကိုမိတ်ဆက်ပွဲရန်ကုန်မြို့မှာကျင်းပခဲ့ပါတယ်။ဒီသတင်းကိုတော့သူစာလင်းပေးပို့ထားပါတယ်ရှင်။ Miss Universe မြန်မာ2020ပြိုင်ပွဲအတွက်ရွေးချယ်ထားတဲ့စကတင်လှမယ်26ဦးနဲ့အလှမယ်တွေကိုပံ့ပိုးကူညီပေးတဲ့ကုမ္ပဏီတွေမိတ်ဆက်ပွဲကိုဩဂတ်လ19ရက်နေ့ကရန်ကုန်မြို့မှာကျင်းပခဲ့ပါတယ်။ဒီမိတ်ဆက်ပွဲအခမ်းအနားက၄ချိန်မြောက်ကျင်းပတာဖြစ်ပါတယ်။ဒီလမယ်တွေဟာမြန်မာနိုင်ငံရဲ့မှာရှိတဲ့နယ်မြို့၁၉မြို့ကနေကိုစားပြုရွေးချယ်ထားတာပါ။ရွေးချယ်ခမ်းအနားရဲ့လမယ်တွေဟာကချင်ပြည်နယ်မှာရှိတဲ့ဘူတာအိုကစပေးရှောင်စကန်ကိုတွားရောက်ကူညီမယ်လို့ Miss မြန်မာ Organization National Director ကပြောပါတယ်။ဟိုထူးခြားတာအနေနဲ့ကတော့မတို့လူမှုရေးခရီးစဉ်ကိုဟိုဘူတာအိုဘက်ကိုသွားပါမယ်ရှင်။အဲသွားပြီးတဲ့အခါမှာအဲမသွားခင်ပေါ့နော်။မတို့မြန်မာနိုင်ငံချက်ချင်းနေအသင်းချုပ်နဲ့ပူပေါင်းပြီးတော့တို့အခြေခံတက်ချင်နေတဲ့နန်းလေးပို့ချသွားပါမယ်။ဒါပြည့်လို့လဲဆိုတော့နောက်တစ်ချိန်မှာတို့ဟိုကိုယ့်ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်ဟိုအလှမယ်တရားဖြစ်လာပြီဆိုရင်ပဲဖြစ်ဖြစ်ပတ်ဝန်းကျင်အလူတွေကိုကူညီနိုင်အောင်လို့ရည်ရွယ်ပြီးတော့ဒီတင်နန်းကိုပို့ချမှာပါ။ပြီးတဲ့အခါကျတော့အမတို့ကူတာဘက်မှာလည်းဆေးပေးဆောင်စခန်းကိုတွားရောက်ဖို့တွားရောက်ပြီးတော့ကူညီဖို့ရှိပါတယ်။ Miss Universe မြန်မာပြိုင်ပွဲကို2013ခုနှစ်မှာစတင်ကျင်းပခဲ့တာဖြစ်ပြီး Miss Universe မြန်မာ2017ပြိုင်ပွဲအတွက်ရွေးချယ်ပွဲကိုလည်း2016ခုနှစ်အောက်တိုဘာလမှာကျင်းပမှာဖြစ်ပါတယ်။ Miss Universe မြန်မာ2013ပြိုင်ပွဲမှာစကတင်ရွေးချယ်ခံထားရဲ့အလှမယ်ဆုံးတန်ရှင်ကဒုတိယကြိမ်မြောက်ဝင်ရောက်ရှင်ပြိုင်တာဖြစ်ပြီးပရိသတ်အားပေးမှုအများဆုံးရရှိထားပါတယ်။ဒီစမူကညီမအရင်နှစ်ကတော့အသက်လည်းငယ်သေးရယ်ဆိုတော့အတွေ့အကြုံကလည်းအများကြီးလိုအပ်သေးရယ်ပေါ့နော်။ဒါကြောင့်မို့လို့ရဲချော်သွားရယ်ဆိုတဲ့အတွက်ကျင်းနေပါတယ်။ဒါပေမဲ့ဒီနှစ်ကတော့ညီမအကောင်းဆုံးစူးစမ်းထားရယ်အသက်ရအားဖြင့်ရောပြီးညီမ experience တွေကလည်းပြီးပါမှာသွားပြိုင်ထားတာဖြစ်တဲ့အတွက်ပေါ့နော်။အများကြီးကိုကို confidence လည်းရှိရယ် experience တွေလည်းရထားတဲ့အတွက်ဒီပွဲမှာအကောင်းဆုံးစူးစမ်းပြီးတော့ရှင်ပြိုင်သွားမှာပါလို့ဒါကြောင့်လည်းရလကောင်းလည်းလိုချင်မိပါတယ်။အကယ်လို့လဲချော်ခဲ့မယ်ဆိုရင်လည်းညီမဘက်ကစိတ်ကတော့ဒီကိုရလာရလက်ပေါ့ကျင်းနေကျင်းနေနဲ့ပဲလက်ခံသွားမှာပါ2019 January 30ရက်နေ့မှာကျင်းပမယ် Miss Universe ပြိုင်ပွဲကိုဖိလစ်ပိုင်နိုင်ငံမှာကျင်းပမှာဖြစ်ပါတယ်။ဒီပြိုင်ပွဲအတွက်မြန်မာနိုင်ငံကိုသားပြုရွေးချယ်ခံထားတဲ့ Miss Universe မြန်မာ2013ပြိုင်ပွဲမှာရွေးချယ်ခံထားတဲ့အလှမယ်ကပင်ကိုဆိုင်ရီပြပွဲမှာရုပ်သေးကနဲ့ဖြောပြီးတင်ဆက်ဖို့ပြင်ဆင်ထားတယ်လို့ဆိုပါတယ်။ထက်အနေနဲ့ကတော့ဗောနှစ်တိုင်းကတော့မြန်မာနိုင်ငံသွားရင်မျက်စိကတော့အကောင်းဆုံးတော့ကြိုးစားခဲ့ကြပါတယ်အကောင်းဆုံးဆိုတာချက်အကောင်းဆုံးဖြစ်ဖို့ဆိုတော့တော်တော်ခဲနေတာပေါ့နော်ဒါပေမဲ့ထက်ဘက်ကနေတော့အကောင်းဆုံးကြိုးစားနေပါတယ် talents အနေနဲ့ကတော့တမှုထူးခြားတာအနေနဲ့ဆိုရင်တော့ talents မှာ traditional costume ကရုပ်သေးဝတ်စုံဖြစ်မဲ့အတွက်ပေါ့နော်ရုပ်သေးမြန်မာရုပ်သေးအကကိုပြင်ဆင်ထားရယ်အဲ့ဒီအပြင်ကိုတကယ် talents အနေနဲ့ထူးထူးခြားခြားပြချင်တာကတော့မြန်မာ DJ ဖွင့်တတ်တဲ့အတွက်ကြောင့်မလို့မြန်မာ DJ အနေနဲ့လည်း DJ performance ကိုလည်းဟိုမှာ talents အနေနဲ့ပြသဖို့စီစဉ်ရှိပါတယ်ရှင်ဟုတ်Miss Universe ပြိုင်ပွဲမှာ Moses Wan, Shatro Aina နဲ့ Mevani တို့ကမြန်မာနိုင်ငံကိုစားပြုတွားရောက်ရှင်ပြိုင်ခဲ့ပေမဲ့ဆုရခဲ့ခြင်းမရှိခဲ့ပါဘူး။ကျမကသူစားလဲမှာ